ဟိုဇာမျိုးလို့အကုန်လုံးစိတ်ဆိုးကြရပေါ့နော်မကြိုက်ဘူးပေါ့ဆိုကိုယ့်ရဲ့မြန်မာရိုးရာကိုဟာဒါမျိုးတို့တွေကတို့ရဲ့ရိုးရာဆိုတဲ့ပုံစံမျိုးကိုချပြတဲ့အတွက်ဘယ်သူမှမစီနဲ့ကြပေါ့နော်ကိုယ့်ရဲ့ရိုးရာကိုသူများကယူသွားရဲဆိုတော့နောက်ကျလို့ရှိရင်ကိုယ့်ရိုးရာပြတ်သွားမှာလေအဲ့ကောင်တကြံဆိုကထိုင်ရသူတို့ဟာဆိုသူတို့လုတ်သွားရဲဆိုတော့တကယ်ဆိုတကြံကခတ်တို့ဗမာပြည်ကစခဲ့ရပေါ့နော်ဘာလို့လဲဆိုတော့ဘယင်းနေလက်ထက်ကလေးကနော်ဒီဟာစပြီးပါဖြစ်ခဲ့ရဆိုတော့လေဒါဗမာပြည်ရဲ့ရိုးရာစိတ်မကောင်းဖြစ်တာပေါ့စိတ်မကောင်းလည်းဖြစ်တယ်ဖြစ်ဒေါသလည်းစိတ်လဲတူတာပေါ့နော်ပြောမှာဆိုကွာကိုယ့်အိမ်ထဲကိုတခိုးဝင်ပြီးကိုယ့်ပစ္စည်းကိုခိုးသွားတယ်လို့ပဲဒါပြောမှာအဲ့လိုခံစားရတယ်နော်ဟုတ်အော်ဟုတ်ဟုတ်တယ်အဲတွေ့လိုက်တယ် Miss Grand ဘွဲဟိုဟာမြန်မာဝတ်စုံလေးနဲ့ဟာပြောရတဲ့အတွက်ဟာလဲတွေ့လိုက်တယ်တွေ့လိုက်တယ်သူလည်း City ဘွဲလားမသိဘူးဆိုတော့အဲ့ဟာဆိုလို့ရှိရင်လေ social ပေါ်မှာတော်တော်လေးဟိုဖြစ်လာကြပဲဆိုပြီးတော့ခက်ကိုဆိုလဲတငယ်ချင်းတွေဆိုချက်ပေါက်ကနေလာပို့ကြအဲ့ဟာလေဟိုဇာမျိုးလို့အကုန်လုံးစိတ်ဆိုးကြရပေါ့နော်မကြိုက်ဘူးပေါ့ဆိုကိုယ့်ရဲ့မြန်မာရိုးရာဟိုဟာဒါမျိုးတို့တွေကတို့ရဲ့ရိုးရာဆိုတဲ့ပုံစံမျိုးကိုချပြတဲ့အတွက်ဒါအကုန်လုံးကလေဟိုဘယ်သူမှမစင်နဲ့ကြပေါ့နော်အဲ့ဆိုဟိုခက်ကိုတိုင်းလည်းကြိုက်လာဆိုရင်ဒါခက်ကိုတိုင်းလည်းမကြိုက်ဘူးမကြိုက်ဘူးဆိုတာဘာလို့လဲဆိုတော့ဟိုကိုယ့်ရဲ့ရိုးရာကိုသူများကယူသွားရဲဆိုတော့နောက်ကျလို့ရှိရင်ကိုယ့်ရိုးရာပြတ်သွားမှာလေပြောက်သွားမှာဆိုတာဟာမျိုးဒါမဖြစ်စေချင်ဘူးပေါ့နော်ဆိုတော့ကိုယ့်ရဲ့အမွေနဲ့ကိုကိုပဲထိန်ရမှာလေအဲ့တော့ကြောင့်မလို့ဟိုခက်အနေနဲ့ပြောရမယ်ဆိုရင်တော့ဒီခက်ဒီပေးချက်ပိုင်းနေမှာဆိုလို့ရှိရင်ဟိုအရင်တော့ဆိုရင်လေဟိုခက်တို့ universe ပြိုင်တော့ပါတော့ခက်2016 19လောက်ကပြိုင်တော့ဆိုလို့ရှိရင်ဘာလို့လဲဆိုတော့ဒီ opening round မှာမြန်မာဝက်စုံနဲ့ထွက်ရတဲ့ဟာရှိရဲအဲ့တော့ round ပါပြီးသားခက်တို့ဆိုအဲ့လိုဆို opening round ကမြန်မာဝက်စုံနဲ့ထွက်ရတယ်ပြီးရင် swimsuit round ပြီးရင် immune round ပါတော့ဆိုတော့3 round သွားရတယ်ဆိုအဲ့ဆိုဟိုဒီအခုနောက်ပိုင်းပွဲတွေမှာလေမြန်မာဝက်စုံတိတ်မတွေ့တော့ဘူးမတွေ့ရတော့ဘူးဆိုတော့လေဟိုအခုဒါမျိုးတွေပေါ်လာတော့လေပြောရမယ်ဆိုဒီ organizer တွေကိုပေါ့နော်အဲ့လိုမျိုးလေးခက်ပြန်လုပ်စေချင်တယ်ဘာလို့ဆိုကိုယ့်ရဲ့အမွေနှစ်ကိုထိမိသားလည်းဖြစ်တယ်မပြောက်သွားအောင်လို့ပေါ့နော်ဆိုတော့အားလေးတွေကိုတော့ပြန်ပြောတော့ဟာဖြစ်စေချင်တယ်ဒါခက်အနေနဲ့ပေါ့နော်ဟုတ်တတ်နိုင်လည်းများတော့ဟိုပြောရမယ်ကိုယ့်ရဲ့ရိုးရာပေါ့နော်ခက်လို့ဒီမြန်မာမှာဆိုတော့အများကြီးပဲရိုးရာခုနပြောလို့ကပွဲတော်ရယ်ဆိုလည်းအများကြီးရှိရဲ့ဒီဆိုတော့ဒီဟာတွေကိုသူတို့ဟိုကိုဘယ်လိုချပြမလဲဆိုတာဟာပေါ့နော်ဆိုတော့ဒီတကြံဆိုလည်းအခုနေကတကြံဆိုကထိုင်ရသူတို့ဟာဆိုသူတို့လုတ်သွားရဆိုတကယ်ဆိုတကြံကခတ်တို့ဗမာပြည်ကစခဲ့ရပါဘာလို့ပါဆိုတော့ဒီဗမာဘယင်းနေလက်ထက်ကလေးကနော်ဒီဟာစပြီးွားဖြစ်ခဲ့ရဆိုလေဒါဗမာပြည်ရဲ့ရိုးရာဒါဗမာရဲ့အမွေနဲ့ဒါပေမဲ့သူတို့တွေကအဲ့လိုမျိုးကဆိုတော့ဒီမှာမကြိုက်ဘူးပေါ့ကိုယ့်ရဲ့ရိုးရာကိုသူများယူသွားရတဲ့ကြောင့်မလို့မကြိုက်ဘူးအဲ့ဒါပြောရမဆိုကကိုယ့်အိမ်ထဲကိုတခိုးဝင်ပြီးကိုယ့်ပစ္စည်းကိုခိုးသွားတယ်လို့ပဲဒါပြောရမအဲ့လိုခံစားရတယ်နော်ဆိုတော့ဟိုဘာပဲဖြစ်ဘူးကိုယ်တားလည်းပဲလုံးရမယ်ဆိုလို့ရှင်လည်းခဲအဲ့လိုမျိုးကိုဒီရိုးရာတို့တေချာလေးလာမယ်ဘာတွေရှိလဲတဲ့မှာဘယ်ရာတွေဟိုဟာဖြစ်မလဲဆိုတာဟာမှာတေချာလေးအဲ့လိုလေးလာပြီးတော့ခဲအကုန်လုံးလောက်ပြီးချပြခြင်းနဲ့ခဲနေနေရတော့လေဟိုစိတ်မကောင်းဖြစ်တာပေါ့စိတ်မကောင်းလည်းဖြစ်တယ်ပြင်ဒေါသလည်းစိတ်လည်းတူတာပေါ့နော်စိတ်လည်းတူစိတ်မကောင်းလည်းဖြစ်တယ်ဟိုဘာဆိုအဓိကကလေကိုတွေလူမျိုးတွေကလေအဲ့လိုဒီဟာတို့ပို့ပြီးလုတ်ဘယ်လိုလဲစိတ်အားထက်သန်သွားတယ်လေအဲ့လိုမျိုးလုတ်ကြမယ်ဆိုလို့ရှိရင်ဒါကိုယ့်အရဲ့ရိုးရာဘယ်တော့မှပြတ်မှာမဟုတ်ဘူးဆိုတော့ဒါကိုယ့်လူမျိုးတွေလည်းအကုန်လုံးအဲ့လိုမျိုးတက်ကြွပြီးတော့အဲ့လိုပါဝင်လုတ်ဆောင်စေခြင်းနဲ့ဆိုတော့ဟိုအကုန်လုံးပြောချင်တာတော့ဒါကိုယ်စီးလုံးမှဖြစ်မှာပေါ့နော်စီးလုံးမှဒါကြီးကချပြလို့ရမှာဆိုတော့အားလုံးအဲ့လိုတော့ဖြစ်စေခြင်းနဲ့ဟုတ်ကိုကိုတိုင်းလည်းဒါကိုကိုတိုင်းလည်းစူးစမ်းမှာပေါ့နော်စူးစမ်းမှာဆိုတော့ခက်တူဒါအခုပြောရမှာဆိုရင်ဟိုမစ္စတာဖြစ်နေဆိုတော့ဒါအားလုံးရဲ့စံပြအနေနဲ့ကိုကွာလာတော့ဒါဆိုတော့ဒီဟာဒီပုံမှာလည်းကိုအများကြီးဟိုအားထားပြီးတော့လုပ်ရမှာအခက်ထားတယ်အခက်ထားတယ်ဆိုတာလေအခုရန်ကုန်ပွဲမှာနေကိုနဲ့ဟိုပွဲကြိုင်ကိုနဲ့ဖိုက်ရမယ်ပေါ့နော်အဲ့လိုပြိုင်မဲ့ဟာတွေကတော်တော်လေးဟိုရန်လာရလာကြရပေါ့နော်အဲ့ဒါဆိုတော့ဒါဖိုက်ပွဲကြီးကြိုင်လည်းဘယ်လိုလာမလဲတော့မသိဘူးဒါပေမဲ့ဟိုဒါဘာဖြစ်ဖြစ်ကိုဘက်ကတော့ဟိုအကုန်လုံးပါဖြစ်ဖြစ်နေအောင်တော့ခုကလေးကစူးစမ်းထားမှရမှာတော့ခုနကပြောနောက်ကျမှလုံးလို့မရအောင်လေအနီးနာကတ်မှလည်းကိုပြင်ဆင်လို့မရအောင်ဆိုတော့ဒါအခုကြီးကတော့တတ်နိုင်သမျှအကောင်းဆုံးအဲလိုအကုန်စီစဉ်နေရပါတော့နော်ဟုတ်ခုနဖန်ကလပ်တွေလည်းရှိရဲ့ဆိုတော့လေအဲ့ဒီဟာနေကနေပြီးတော့လည်းဟိုသူတို့တင်သမျှဟာကြီးကြီးဖြစ်တယ်ပြီးရင်နောက်တစ်ခုကဒီနိုင်ငံခြားပွဲကြီးတွေပေါ့နော်ပွဲကြီးတွေသူတို့အပြိုင်နဲ့အဟာတွေလည်းအလိုလိုလေးခုနကပြောဆိုကြီးပြစ်လာတယ်ဆိုတော့ဘာလို့ဆိုကိုကသွားရမှာ iPad ဆိုတော့လေဆိုတော့ဒါလေးတွေကလည်းကိုကအဆက်မပြတ်လည်လာနေမှရမှာအောင်ဆိုတော့အားဆောင်အခုလက်တလုံးကတော့ခက်တာဆိုရင်ခက်ပုံမှန်ဆိုခက်ခန္ဓာကိုထိမ့်သိမ့်ပြတ်တယ်ပေါ့နော် body ထိမ့်သိမ့်နေပြီးနောက်တစ်ခုကဒီ cover တွေ cover တွေလေးလာပြတ်တယ်အဲပြီးလို့ရှိရင်ဒီ knowledge ပိုင်းနေပေါ့နော်အဲ့ဒါပြီးရင် language ပေါ့ language ဆိုခက်ထိုင်းစာလည်းသင်ထက်သင်ဆိုတော့အဲထိုင်းစာထိုင်းစာလည်းထက်ပြန်သင်မယ်အဲအဲ့ဒီပေါ့နော်ဒါတွေကတော့ဒီ point နဲ့ပတ်သက်ပြီးလို့နော်ဟိုကိုယ့်ရဲ့ဟိုဟာတော့ဒီ personal life မှာတော့ကိုလုံးချင်တဲ့အရာစီးပွားရေးတစ်ခုပေါ့စီးပွားရေးတစ်ခုလည်းလုပ်ဖို့လည်းစဉ်းစားနေတယ်အဲ့အဲ့ဒီဟာလည်းလုံနိုင်အောင်လည်းစူးစမ်းနေတယ်ဒီနှစ်ထဲမှာပဲပေါ့နော်
်အဲ့လုံလန်လည်းစူးစမ်းနေဘာလို့ဆိုတော့ဒီ miss အလောက်ကကြတော့လေခက်တော့ဒါဝါနာပါလို့လေကိုဝါနာပါတဲ့အရာတခုကလုံနေရဖြစ်တဲ့အတွက်ဒါလုံနေဦးမှာပဲဘာလို့ဆိုခက်ဘယ်တော့မှဖြောက်လို့ရမှာမဟုတ်ဒါလေဆိုတော့ဒါပေမဲ့လည်းကိုတစ်ဖက်မှာကိုဘွားရက်တီဖို့အတွက်ကလည်းအလုံငယ်တခုရှိမှရမယ်ဘာလို့ဆိုဒီဟာကြီးကဆိုလို့အများတိုင်းဟိုကလောက်သွားလို့မရဘူးဆိုတော့ဟိုအဲ့အတွက်လည်းခက်တစ်ဖက်မှာလည်းအလုံလို့ဖို့အတွက်လည်းခက်စဉ်းစားနေလေတယောက်ဆောင်ပိုင်းလည်းဟိုဖြစ်ချင်တယ်ဖြစ်ချင်တယ်ဆိုတော့တယောက်ဆောင်တာကတော့ကိုယ်အရင်ကဟိုဒီအရာအရင်ကဖြစ်ချင်တာခက်ဖြစ်ကိုယ်ကလည်းပြောရခါမင်းသမီးဖြစ်ချင်တာဆိုမင်းသမီးဖြစ်ချင်တာဒါပေမဲ့လည်းအဲ့ဒီနောက်ပိုင်းမှာလေကိုပစ်တေဖြစ်ပါရင်လည်းဆိုတော့အဲဒီဟာကိုယ်ကဝေးသွားပါဘောလားအလန်းဝေးသွားအလန်းဝေးသွားဒါပေမဲ့အခုချိန်မှာတော့ကိုယ်ကလေးစူးစမ်းခွင့်ရမယ်ဆိုရင်တော့ဒါလုပ်ချင်တယ်ခက်လုပ်ဖို့လည်းစူးစမ်းမယ်ပေါ့နော်ခါကိုအခုမှပဲစသတိရပဲဖြစ်ဒီအရင်ကတည်းကပဲခါကိုချစ်လို့ပဲတည်ရမှာဟိုအားပေးခဲ့ကြတဲ့သူတွေအကုန်လုံးပေါ့နော်အဲ့လိုတွေအားလုံးခါဟိုကျေးဇူးများရတယ်မှာအဲ့လိုဟိုနောက်တစ်ခုကပြောချင်တာဟိုခါကိုအားပေးလို့လည်းခါစိတ်ပြတ်သွားအောင်ခါမလုပ်ဘူးဘာလို့လဲဆိုတော့ခါဒီထက်ပိုပြီးခါကောင်းအောင်ခါအမြဲတမ်းစူးစမ်းနေမယ်ကိုကူကိုအမြဲတမ်းပေါ့ဒီ improve ဖြစ်အောင်လို့ပေါ့နော် improve ဖြစ်အောင်အမြဲတမ်းကိုကူကိုစူးစမ်းနေမယ်အမြဲတမ်း remind လုပ်နေမယ်အဲ့တော့ကြောင့်မို့ဒါခါကိုလည်းထပ်ပြီးပို့ပြီးချစ်ပေးကြပါအောင်လို့ခါဒီကနေပြီးတော့ပြောချင်ပါတယ်ဟုတ်